မင်္ဂလာပါခင်ဗျာယခုချိန်မှစပြီးနောက်ဆုံးရတနေ့တာနှုတ်ဦးတော်လိုင်းရဲ့သတင်းအကျဉ်းချုပ်ကိုတင်ဆက်ပေးမှာဖြစ်ပါတယ်ကျွန်တော်မောင်မျိုးပါပထမဆုံးအနေနဲ့အထူးသတင်းကောက်နှုတ်ချက်များကိုတင်ဆက်ပေးမှာဖြစ်ပါတယ်ဒေါက်တာရှင်များခင်ဗျာ2021ခုနှစ်ဂျွန်မက်ကင်ဖရီဒမ်အဝါချင်းမြခင်ရန်သည့်မြန်မာဒီမိုကရေစီနှုတ်ဦးတော်လိုင်းရဲ့သူရဲကောင်းကုလသမဂ္ဂမြန်မာအတန်အမတ်ကြီးဦးကျော်မိုးထွန်းကိုနယူးယောက်မြို့ရှိမြန်မာပြည်သူများကချီကျူးဂုဏ်ပြုပွဲတစ်ရက်ကိုအောက်တိုဘာလ30ရက်နေ့တွင်ကျင်းပပြုလုပ်ခဲ့ကြောင်းကိုလည်းတင်ပြရှိပါသည်မြန်မာအမေရိကန်လူသားချင်းစာနာမှုကူညီရေးအသင်းနှင့်နယူးယောက်မြန်မာကွန်မြူနတီအဖွဲ့ကပူးပေါင်းပြီးတော့အောက်တိုဘာလ30ရက်နေ့စနေနေ့တွင်နယူးယောက်မြို့စိန့်ဂျေမီချာချင်းပုံငွေဇေယျပွဲတော်တစ်ရက်ပြုလုပ်ခဲ့ကြောင်းကိုလည်းသိရှိရပါသည်အဆိုပါပွဲသို့နယူးယောက်မြို့မှမြန်မာတိုင်းရင်းသားညကိုမာနမ500ကျော်လောက်ပါဝင်တက်ရောက်ကြပြီးရရှိသောလူငွေများကို PDF CDM ကျမ၏ဒုက္ခသည်များနဲ့စစ်ပေးဆောင်များကိုလိုအပ်သလိုလှူဒါန်းသွားမည်ဖြစ်ကြောင်းကိုလည်းသိရှိရပါသည်။ယခုဆက်လက်ပြီးပြည်သူလူထု EAO နှင့် PDF များရဲ့ခုခံတွန်းလှန်စစ်ပွဲသတင်းများကိုတင်ဆက်ပေးမှာဖြစ်ပါသည်။ဒေါက်တာရှင်များခင်ဗျာ။ချင်းပြည်နယ်ထန်တလန်တွင်စစ်ကောင်စီကပြည်သူအိမ်များကိုမီးရှို့ဖျက်ဆီးသည့်အတွက်လက်တော့ပြန်သည့်အနေဖြင့်စစ်အာဏာရှင်ဦးနေဝင်မြေလောက်ကိုင်းနေသော Omni Focus 1PS 20 Yen ကိုရန်ကုန်စင်မလိုက်တွင်အော်တိုဘားလ31ရက်နေ့နံနက်ခင်းပိုင်းကခီးသွွားပြည်သူများကိုအစင်ခံပြီးတော့မီးပလင်းပစ်မီးရှို့ဖျက်ဆီးလိုက်ကြောင်းကိုလည်းဒေတာပြောကြားကာကွယ်ရေးတပ်ဖွဲ့မှဖော်ပြထားပါတယ်။ရန်ကုန်တိုင်းလှိုင်းမြို့နယ်ရဲစခန်းကို44 UJN ရဲ့မဟာမိတ်အဖွဲ့များကအော်တိုဘားလ31ရက်နေ့နေ့လယ်ခင်း 12:00 ဝန်းကျင်အချိန်တွင်လက်နက်ကြီးဖြင့်ပစ်ခတ်တိုက်ခိုက်ခဲ့ကြောင်းကိုလည်း44 UJ အဖွဲ့ကထုတ်ပြန်ပြောကြားထားပါတယ်။စခန်းတိုင်းမြောင်မြို့နယ်တွင်တွင်းကြီးကျွော်ရှိအကြံဖက်စစ်ကောင်စီခေါင်းဆောင်မင်းအောင်လှိုင်မိသားစုပိုင်တဲ့မိုင်းထဲတာဝါတိုင်းကိုအော်တိုဘားလ30ရက်နေ့မွန်လယ်3:38မိနစ်ဝန်းကျင်ခန့်ကရန်ဖိုက်တာပီဗက်ဒက်ဖန့်ဖော့စ်အဖွဲ့မှဦးဆောင်ပြီးတော့မဟာမင်းများဖြစ်ကြတဲ့မြောင်းစပက်ရှယ်ပီဗက်ဒက်ဖန့်ဖော့စ်နဲ့ဘရာသာရီဗော်လူရှင်းဖော့စ် TGR ပြည်သူ့ကာကွယ်ရေးတပ်မြောင်းတို့မှပူးပေါင်းကမိုင်းခွဲဖျက်ဆီးခဲ့ကြောင်းကိုလည်းတင်ပြရရှိပါတယ်။စကိုင်းတိုင်းထိချိုက်မှုနဲ့ဒုပင်ကျွေရအနီးတွင်နနက်၄နာရီအချိန်မှစတင်ပြီးတော့စစ်ကောင်စီရင်တန်းမိုင်းဆွဲခံရပြီးအနည်းဆုံးစစ်သား10ဦးသေဆုံးနိုင်ပြီးတော့မိုင်းခွဲတိုက်ခိုက်မှုကြောင့်ဒုပင်တပ်သားတံပေါင်းတစ်ထောင်ကျိုးကျပြီးနှစ်ဖက်ချင်းကပ်လက်များပျက်စီးသွားကြောင်းသတင်းများကိုလည်းရရှိပါရတယ်။စစ်ကောင်စီဘက်မှတန်ကြက်ကာကား2စီးစစ်ကား2စီးနဲ့စစ်အားများအများအပြားသည့်ဒုပင်ဘက်သို့ထွက်လာနေတဲ့ဆိုလည်းသတင်းများကိုလည်းဒေသခံများထံမှကြားသိရပါရတယ်။ချင်းပြည်နယ်ဖန်လန်းမြို့နယ်မှာအော်တိုဘားလ30ရဲ့နေမနဲ့ခံပိုက်က CNF CNDF အညီနောင်မဟာမိတ်အဖွဲ့တွေနဲ့အကြမ်းဖက်စစ်ကောင်စီတပ်တို့တိုက်ပွဲဖြစ်ပွားခဲ့ရာစစ်ကောင်စီတပ်သား3ယောက်သေဆုံးပြီး15ယောက်ထပ်မံဒဏ်ရာရရှိသွားတယ်လို့ CNDF တပ်ဖွဲ့ကနေပြီးတော့တင်ပြရရှိပါတယ်။ CDF အဟာခါကလည်းချင်းပြည်နယ်ထန်တလန်မြို့ကိုဖျက်ဆီးခဲ့တဲ့စစ်ကောင်စီတပ်တွေမြို့ပြင်ထွက်ပြီးစစ်စင်ရေးလှုပ်ဆောင်ဖို့အော်တိုဘားလ30ရက်နေ့ကစိန်ခေါ်လိုက်ကြောင်းကိုလည်းတင်ပြရရှိပါတယ်။စကန်တောင်မြို့မြို့နယ်အတိုင်းပေါင်းမှာအော်တိုဘားလ30ရက်နေ့ညနေ4နာရီခွဲလောက်ကစစ်ကောင်စီတပ်နဲ့ဒေသခံပြည်သူ့ကာကွယ်ရေးမဟာမိတ်အဖွဲ့တွေတိုက်ပွဲဖြစ်ပွားခဲ့တယ်လို့ဒေသခံတွေစီကနေပြီးတော့တင်ပြရရှိပါတယ်။ ERI တိုင်းမဦးပင်မြို့နယ်မှာအော်တိုဘားလ30ရက်နေ့မနေ့ခင်ပိုင်းကစစ်ကောင်စီတပ်သားတွေကင်းဘုံဝတ်နေတဲ့နေရာမှာဗုံးနှလုံးစက်တိုက်ပေါက်ကွဲခဲ့တယ်လို့လည်းတင်ပြရရှိပါတယ်။သောတာရှင်များခင်ဗျာ။ယခုဆက်လက်ပြီးအာဏာသိမ်းစစ်ကောင်စီမှကျွလွန်သောစီးပင်းမှုတရင်နဲ့ဆက်ရမယ်ဆိုရင်တော့စကိုင်းတိုင်းဒေသကြီးရှုဘုတ်ခရိုင်ခင်ဦးမြို့နယ်ရောက်သွားအိမ်ကျွော်တင်အော်တိုဘားလ30နှစ်နဲ့9နှစ်အချိန်ခန့်ကစစ်ကောင်စီတပ်များနဲ့ပြည်သူ့ထင်းများဝင်ရောက်ကကျွော်တော်ကိုအောင်နိုင်ဦးကိုပစ်သက်သွားပြီးတော့ပြည်သူအပိုင်နေအိမ်များကိုဖျက်ဆီးသွားကြောင်းကိုလည်းဒေသခံများထံမှကြားသိရပါတယ်။စကိုင်းတိုင်းရေဦးမြို့ကတိုင်းလွှတ်တော်ကိုယ်စားလှယ်ဦးမြင့်ထွေးရဲ့ချိတ်ပိတ်ထားတဲ့နေအိမ်ကိုအော်တိုဘားလ31ရက်နေ့တနားရီလောက်ကစစ်အင်အား30ခန့်ရောက်လာပြီးတော့တောဖုံဝင်ကပြည်ပေါ်ကပစ္စည်းတွေကိုရိုက်ခွဲဖျက်ဆီးသွားတယ်လို့ဒေသခံများထံမှကြားသိရပါတယ်။ရှမ်းပြည်နယ်တောင်ပိုင်းရန်ရှုမြို့နယ်တွင်ခီးသွားနေသောကက်သလစ်ဖုန်တော်ကြီးတစ်ပါးအော်တိုဘားလ30ရက်နေ့နေ့လယ်ကင်းတနားရီခွဲကန်ကစစ်ကောင်စီတပ်ကပြည်သူ့ကာကွယ်ရေးတပ်ဖွဲ့များကိုအထောက်အပံ့ပေးနေသည်ဟုဆွတ်ဆွဲကတနက်ထောက်ချင်းချောင်မှုများပြုလုပ်ခဲ့ကြောင်းကိုလည်းကာယကံရှင်နှင့်အတူခီးသွားခဲ့သူတဦးထံမှကြားသိရပါသည်။ယခုဆက်လက်ပြီးလူမှုစုပေါင်းသတင်းများကိုတင်ဆက်ပေးမှာဖြစ်ပါတယ်။ဒေါက်တာရှင်များခင်ဗျာ။ထိုင်းနိုင်ငံကနောက်ဆုံးထုတ်ပြန်လိုက်တဲ့ COVID-19 ရောဂါကာကွယ်ဆေးအကြိမ်ပြေထုတ်ပြန်သူတွေကိုလင်းပေါ်မတက်ခင်စစ်ထားတဲ့ COVID ကင်းစင်ကြောင့်စစ်ဆင်မှုရှိထားမယ်ဆိုရင် quarantine ဝင်စရာမလိုပဲ
ပြည်ဝင်ခွင့်ပေးမဲ့ထက်တိုးနိုင်ငံ29နိုင်ငံစီးနင်းထဲမှာမြန်မာနိုင်ငံပါဝင်လာကြောင်းကိုလည်းသိရှိရပါတယ်။နိုဝင်ဘာလတရနေ့ကနေစပြီးတော့ဒီအစီအစဉ်စတင်မယ်ဆိုတဲ့အကြောင်းကိုထိုင်းနိုင်ငံကြားဝန်ကြီးဌာနကတည်င်းထုတ်ပြန်ထားပါတယ်။ အထွေထွေသတင်းများကိုတင်ဆက်ပေးမှာဖြစ်ပါတယ်။ဒေါက်တာရှင်များခင်ဗျာ။အော်တိုဘာလ30ရက်နေ့မွန်တက်29ရက်ခန့်ကကချင်ပြည်နယ်ဖောက်ကန်မြို့မှာစစ်ကောင်စီရဲ့ရဟန်းရဲ့နှစ်စီးပြန်တက်ခဲ့ပြီးဘီဝါကုန်းပေါ်မှာ15မိနစ်ခန့်ဆင်းသက်ခဲ့တယ်လို့ဒေသခံတွေစီမှကြားသိရပါတယ်။မန္တလေးမြို့မဟာအောင်မြင်မြို့နယ်မဟာမြန်ရက်ကွက်မှာစစ်ကောင်စီသတင်းပေးဆိုသူရန်အိမ်မှုကိုတက်နိုင်ဆိုသူကိုအော်
ကျမ်းမာရေးအကြောင်းပြချက်နဲ့အုပ်ချုပ်ရေးမှုဦးအောင်လွင်ကကျမ်းမာရေးအကြောင်းပြချက်နဲ့အုပ်ချုပ်ရေးမှုရာထူးမှာအလုပ်နှုတ်ထွက်ကြောင်းကိုထွက်စာတင်ခဲ့တယ်လို့သတင်းရရှိပါတယ်။စစ်ကောင်စီပြည်ထောင်စုရွေးကောက်ပွဲကော်မရှင်ကနိုဝင်ဘာလ8ရက်နေ့ရန်ကုန်မြို့တွင်ကျင်းပမည့်အချိုးကျကိုစားပြုစနစ်ပြာပါဝင်ရွေးကောက်ပွဲစနစ်များနဲ့ပတ်သက်သည့်ဆွေးနွေးပွဲအားရခိုင်ဦးဆောင်ပါတီ ပါတီတာဝန်ရှိသူများထံမှသိရှိရပါသည်။ရင်းစုနှုတ်ပတ်သို့တက်ရောက်ပြီးပါတီများကပုဂ္ဂိုလ်များ၏အမည်ပါတီတာဝန်ခံနှင့်ဖုန်းနံပြများကိုနိုဝင်ဘာလ10ရက်နေ့နောက်ဆုံးဆင်ပြေးပို့ရန်နိုင်ငံရေးပါတီများအကြောင်းကြားစာပေးပို့ထားကြောင်းကိုလည်းသိရှိရပါသည်။သို့သောအဆိုပါဆွေးနွေးပွဲကိုရခိုင်အမျိုးသားပါတီ ရက်ကိုင်းဒီမိုကရေစီအဖွဲ့ချုပ်ALDပါတီသည်လက်ရှိအချိန်ထိပြည်အစနစ်နှင့်ပတ်သက်သည့်အဆွေးနွေးပွဲကိုတက်ရောက်ရန်အတွက်ဖိတ်ကြားစာမရရှိသေးကြောင်းနှင့်ဖိတ်ကြားလာပါကလည်းဘဝအလုပ်အမှုဆောင်ကော်မတီ CEC အစည်းအဝေးထံပြီးမှတက်မတက်ကိုဆုံးဖြတ်တော်မူဖြစ်တယ်လို့ပါတီမှပြောရေးဆိုခွင့်ရှိသူကပြောကြားထားပါသည်။အချိုးကျကိုစားပြုစနစ်မှာရွေးကောက်ပွဲများတွင်အနိုင်ရလင့်မရှိသောပါတီများလွှတ်တော်တွင်ပ
Wenjin Kandwen, Mandalay Tekudu, Jantamia Tamagama, Guyen Subaine, Yangon Pinay Tekudu, Jantamia Tamaga, Ugata Hong, Bakatamia Apojo, Boho Amusa Apoen Hong, Gunang Taong Ne Adu, Achigan Pinya, Pinay Wundamia Atrude the Big Comedy Ma, Siamma Dotter Sulaine, Sia Unite the Hajoru Abawen, Lunga Cha Ugo, a jumpet sitama, Layap Pansito Gare Lule, the Dinya Shivare. A jumpet sigons on me on Langa. CDM Pilupima, Piana Wenya Tawan Tansanity, Wundamia Tesapa Mugo, Porto Uye Uye, Lo Songye, Nujaja Topiana Jangule, Tishiaware. Me on Langa, a soya aporigo, Toto, Nujala Jimpe Jango, Autopala Nasaye, Nizuepa, Sahama, Matite, Tishato, Minzang, Sanete. Second, the younger, the Sanya Tanamato, Nunjaza, Tashila, Jangule, Dinyashi Wadim. Numasita go, do some with Pieta Yi, so Shamu Adwan, Ayana Nangane, Netala Nangandwan, Autopala, Tonsi, and eight, the Kabalun Saya, do some with the big pillow Kajaya, Ayana Net, Netala Yang, Yamamiane, Yama Yi, Sewunza to Miaka, Pawan Sana, Porto Kajangule, Tishia Wadim. Australia Nanga, part the Mutual. မြန်မာဆက်အနာရှင်ဆက်ကျင်ဖြုတ်ချရေးအတွက်မြန်မာနိုင်ငံသားများနဲ့မြန်မာအရေးစိတ်ဝင်စားသူများကအော်တိုဘားလ 30 ပညာရေးလုံသားတက်မကများတိုက်ပွဲဥဆောင်ကော်မတီ Mibamia and Nene, Mabubang Jayan Le, Taiton Taitanajang to Shiawarem. Let's see a chain to him. Satanet never joked the a chain pivot. Tengans and the Unumia, Pipia the Unaya, Legumim Hojang Ne. Second cigar, Jamia Ponlo Dima, Tanangalo, a dined up here, Ponlo Pijim Hoti Edwin,
Dandu Niru Pinyayim Ho Jangule, Lagawa Tessin Pyojake Jangule, Tishiawarem. Noembala Tiene Dren, Poklika Jang, Pono Eden Pinyayi Jamia Bawen, Achigan Pinya Jamia Pula Melo, Sikon Siga, Autobala Nessashi and Edren, the Dentu Pianta Jangule, Tishiawarem. The Kutin Sabir the Dimyama, Germany Yeni Konai Minet Tonsa Eti Suzitara the Dimyapibarem. Nizen update the Dane Jingo, Mr. Informa. Nizen Minet Konai Martin Sabima Pillo, Samyo Natora Senejawa Rekamia. Mumanangan Dunangada Abound, Pitoka Mumumaku will be Go Saint Nepia, Gemma Chanda Java Zelo, Mr. Info Poetamia Goza, Geno Sumangan Dona Barekamia.